အလွန်နမဲကြီးသည်ဆရာတော်တစ်ပါးရှိတယ်။ဆရာတော်ကြီးဤကုန်တင်ကြောင့်လာရောက်ဖူးမြော်သူများတယ်။ရောက်လာတဲ့တခါတခါမှတိုင်းကိုလည်းဆရာတော်ကြီးကအချိန်ပေးပြီးသိတော့ကသုံးမစကားများပြောကြလေးရှိတယ်။ဒီနေ့ဒီဘုရင်တစ်ပါးကဆရာတော်ကြီးကိုလာရောက်ဖူးမြော်တယ်။ထိုဘုရင်ကစစ်ပွဲကအပြန်မန်တက်ကဖုန်ကြီးเจ้าကိုဝင်လာခြင်းဖြစ်တယ်နောက်ဒီစစ်အောင်နိုင်စီเจ้าစုတောင်းစကားများကြားတင်ပေါ်ကြောင့်လည်းဖြစ်နိုင်တယ်စစ်ဘုရင်ကဆရာတော်နေထိုင်တဲ့အခန်းရှိကိုရောက်လာတဲ့အခါခနက်ကိုချုပ်ပြီးတမ်းမြင်ပေါ်ပြစ်ချလိုက်ရအတန်ထွက်သွားတယ်စိတ်စိတ်နေတဲ့เจ้าတော်အတွင်အတန်ကအတော်လေးကျေသွားတယ်ထို့နောက်ဘုရင်ကတကားကိုတိုးဖွင့်ပြီးဆွဲပိတ်လိုက်ရတန်းတန်းလှသောကြောင့်အတန်လေးကျေလောက်သွားပြန်တယ်ဘုရင်ကအခန်းထဲကိုဝင်ရန်ခြေလမ်းပြင်လိုက်တယ်ဆရာတော်ကြီးကအေးဆေးတည်ငြိမ်စွာဖြင့်တကားရက်နေပါဝင်းမလာပါနဲ့ဟုပြောလိုက်တယ်အဘေเจ้าကြီးအပြင်ကိုပြန်ထွက်ပါတကားပထမဆုံးတေချွတ်ကလွတ်ပစ်ခဲ့တဲ့ဖနက်ကိုတောင်းမှန်ပါဒုတိယတေကျန်းတဲစွာစောက်ပိတ်ခဲ့သောတကားကိုတောင်းမှန်ပါအဘေเจ้าကြီးဆရာတော်ကိုဖူးတွေ့ခြင်းလို့လာပါတယ်မာနကြီးတယ်လို့ပြောစံနေကြားရတာခုမှယုံတော့တယ်ဆရာတော်ကအေးဆေးသောလေတံဖြင့်ပြန်ထွက်သွားပါတကားငါပြောတဲ့အတိုင်းသင်မလုပ်နိုင်ရင်ပြန်သွားပါငါ့ကိုလာပြီးတွေ့စရာမလိုပါတပည့်တော်ဟာဒီနိုင်ငံကိုအုပ်စိုးနေတဲ့ပြည်ရှင်ဘုရင်ပါဆရာတော်အဘဲကြောင့်နှင်ထုတ်ရတယ်လေအဘဲကြောင့်ဖနက်နဲ့တကားကိုတောင်းပန်ခိုင်းရတယ်လေငါဤတောင်းတော်တဲ့တွင်ဆရာနှင့်တကားနှစ်မျိုးသာရှိတယ်။ငါပြောတဲ့အတိုင်းမလိုက်နာမီ။တင်ငါကိုလာပြီးတကားပြောစရာမလိုပြီ။ဘုရင်ကမန်းနေနေကြသွားပြီ။အဝေးမှဆရာတော်ကိုဥချလိုက်ပြီးတပည့်တော်ကအဘဲကြောင့်ဖနက်ကိုတောင်းပန်ရမည်နီ။ဖနက်သည်တင့်ကိုတောက်လျှောက်အကာအကွယ်ပေးခဲ့သည့်ပစ္စည်းတစ်ခုဖြစ်တယ်။တင့်ခြေဘွားကိုမနာရန်စောက်လျှောက်ကာကွယ်ပေးတဲ့အရာအပေါ်တင်ကကျေးဇူးမတင်မလေးစားနှင့်တေတီမိတိအရာကိုမျှကျေးဇူးတင်လေးစားတိုင်မှုသူမဟုတ်ကြောင့်ပေါ်လွင်နေတယ်။တပည့်တော်အဘဲကြောင့်တကားကိုတောင်းပန်ရမည်နီ။တင်ကအေးချက်စွာသူတဝေသူထမ်းဆောင်နေသောတကားကိုပင်ပြင်းထန်ချမ်းသာစွာပြုမှုဆက်ဆက်သည်ဆိုလျှင်ထိုတကားအတွင်နေထိုက်သူအပေါင်းကိုလည်းမိတို့မျှအေးချက်ငြိမ်ချက်စွာပြုမှုဆက်ဆက်မည်သူမဟုတ်ကြောင့်ပေါ်လွင်နေတယ်။သစ္စေအတိုင်းတေပြုမှုနေသေးမှာပေါ်လွင်လွန်းလာတယ်။ငါကဒေါသတရားမာမာနတရားလက်ကင်ဆွဲလာသူများကိုလက်ခံတွေ့ဆုံလေးမရှိ။တပည့်တော်ဖနက်နှင့်တကားကိုတောင်းပန်ပါမည်။လူတယောက်သည်သူ့စိတ်ထဲတွင်ရှိသည့်အတိုင်းပြပကိုထုတ်ဖော်ပြတတ်သည်။တေပြုမှုကတင့်ကိုဤအခက်တဲ့ဝิญဉ်မဝิญဉ်အစိုးဖြတ်ဖြစ်စီပါလိမ့်မည်။ဘုရင်ကအပြင်ကိုပြန်ထွက်သွားသည်သူလှုပ်ပြခဲ့သောဖနက်ကိုပြန်ကောက်သည်။အော်ဤဖနက်ကငါ့ကိုစစ်မြေပြည်တွင်စူးညော့ခလုတ်များရန်ကခေဝေးစေခဲ့သည်။ဖနက်လေးတောင်းပန်ပါれဟုပြောကပုတ်သက်ပြီးစနစ်တကျပြန်ချထားလိုက်တယ်။ထို့နောက်ဘုရင်သည်တကားကိုပြန်ပိတ်လိုက်သည်။ကျေးဇူးပြုပြီးဝေကွေးပြုပါဟုတောင်းပန်လိုက်ကတကားကိုဖြည်းဖြည်းချင်းဆွဲခွင်လိုက်သည်။ထိုခဏလေးတွင်သူစိတ်ထဲ၌ကြည်နူးမှုပီတိများဖြစ်သွားသည်ဆရာတော်ဖျားတပည့်တော်ဥတည်มาတယ်တပည့်တော်ကိုတရားများပြတော်မူပါတကားတင်တရားရသွားပါပြီဆရာတော်ကပြောကမတက်ရက်ပြီးအခန်းထဲပြန်ဝင်သွားသည်ဘုရင်ကြီးကလက်အုပ်ကိုချီပြီးမျက်စိမှိတ်ထားလိုက်သည်သူ့ရင်ထဲတွင်ကြည်နူးငြိမ်းချမ်းမှုတစ်ခုကိုခံစားလိုက်ရသည်သူဘဝတွင်မိတိအခါကမျှမခံစားဘူးသောချီနူးပီတိဖြစ်ရသည်။တပည့်တော်ဘာကိုတက်ဖို့ထားရမည်ဆိုတာသိသွားပါပြီဖျားဟုပြောကတလဲစဉ်ပြန်ထွက်ခဲ့သည်။စစ်ဘီခြေလမ်းများကကျောင်းထဲကိုဝင်လာစဉ်နှင့်ကျောင်းထဲကပြန်ထွက်စဉ်ကွာခြားလွန်းလာသည်။သူရောက်နေသည်မှာမိတိနေရာမိတိအရာတွေကိုကောင်းစွာတက်ဖို့ထားရမည်ဆိုသည်ကိုသူကောင်းစွာသိမြင်သွားသည်